ဟေးအားလုံးမင်္ဂလာပါဒီနေ့ဖာသားအနေနဲ့ကျူးလူမျိုးတို့ရဲ့ဘာသာရေးပွဲတော့เนาะ5ခုရှိတယ်အထူးသဖြင့်9ခုကကြာတော့ကျွန်တော်တို့ပြီးတော့ပြီအဲ့ဒီ9ခုကကျွန်တော်တို့ဘုရားသခင်ကိုယ်တိုင်ကမောဆေအဖြစ်ဣဇရဲလ်လူမျိုးတွေကိုကျင်းပစေတဲ့ပွဲ9ခုဖြစ်တယ်ကျွန်တော်တို့ပြီးတော့ပြီเนาะအာဒီနေ့10ခုနဲ့ကိုလာနောက်ပတ်လာမယ့်5ခုကဒီ9ခုကကြာတော့ဘုရားသခင်ကိုယ်တိုင်ကတော့လုံးကြပါဆိုပြီးတော့မပြောဘူးတို့တို့ညာလည်းပဲဣသရေလလူမျိုးတွေဘုရားရဲ့လူမျိုးတို့တွေဖြစ်တဲ့သူတို့ကဘလောက်ထိသူတို့ကိုဘုရားသခင်ကချစ်တဲ့အကြောင်းဘလောက်ထိသူတို့ကိုအတေးရမဲ့ဘေးရနေဒုက္ခဆင်းရဲခံရမဲ့ဘေးရနေအာတပွားတော့အကုန်လုံးတစ်မျိုးလုံးတစ်ဆွေလုံးအတတ်ခံရမဲ့အခြေအနေရနေလွန်မြောက်စေတဲ့အစရဖြစ်ပေါ့နော်သူတို့ကတော့ဘုရားသခင်ကကြီးမြတ်စွာနဲ့အမှုအလုလုပ်တယ်ဆိုတဲ့အရာကိုသူတို့တရားတော့တပိုးကြလုံးတော့ဘုရားကိုယေရှုအနေနဲ့လုပ်တဲ့ boy တစ်ခုဖြစ်ပါတယ်အဲ့ဒီတစ်ခုကကျွန်တော်တို့အခုဖာနာပြောသွားမယ့်အရာတစ်ခုအနေနဲ့ဒီနေ့ပြောမှာဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ပြောမယ့်အရာကတော့မြန်မာလိုဒီသူတို့ရဲ့ဂျန်စာကျွန်တော်ခရစ်ယာန်ဂျန်စာပါတယ်အက်စတာဂျန်စာမှာเนาะကျွန်တော်တို့တွေ့ရမယ်အဲ့ဒီမှာကျွန်တော်တို့ဘယ်လိုတွေ့ရလဲဆိုတဲ့အချက်လေးဖတ်ရအောင်เนาะ okay အဲ့မှာကျွန်တော်တို့ဘယ်လိုဖတ်ရတယ်လဲဆိုတော့အက်စတာဂျန်စာခန်းကြီး9ခန်းငယ်20နဲ့32ကိုဖတ်မယ်တဖန်မောတကဲအဲ့မှာမောတကဲဆိုတဲ့ပုဂ္ဂိုလ်လူကြီးတယောက်ကျူးလူမျိုးတူဒီဤယမှုအရာတို့ကိုရေးထား၏ယူဒာလူတို့ဒီရန်သူလက်မှလွတ်၍ချမ်းသာရသူနေနော်ရန်သူနေမှလွတ်၍ချမ်းသာရသူနေသူတို့ဝမ်းနည်းခြင်းနဲ့မြည်တမ်းခြင်းပြော၍ဝမ်းမြောက်ခြင်းနဲ့ပျော်ဝမ်းမြောက်ခြင်းနဲ့ပျော်မွေးကာချင်းတို့ရောက်တော့လာတိဟုတော့အာတာလ14ရက်နဲ့15ရက်နေ့တို့ကိုသစ်တိုင်းဆောင်ရွယ်ပွဲခံရနေ့ပျော်မွေးရနေ့တယောက်ကိုတယောက်လက်ဆောင်ပေးလိုက်၍ရှင်ရဲတာရှင်ရဲတို့တို့အားစွန့်ကြဲရနေ့ဖြစ်စေတို့ထုံးစံစီရင်ခြင်းဟာရှင်ဘုရင်အားရှိ၏နိုင်ငံတို့အပြည့်ပြည့်၌အနီးအဝဲရှိသောယူဒာလူအပေါင်းတို့နေရာတို့မဟာစာကိုပေးလိုက်လေ၏ဒါသူတို့ရဲ့ခေါင်းဆောင်ကနေပြီးတော့ပို့လိုက်တယ်စာโอเคဒီနေရာမှာကျွန်တော်တို့သိရမှာကသူရဲ့အခုနကျွန်တော်တို့မော်တကဲဆိုတဲ့ပုဂ္ဂိုလ်ကဂျူးလူမျိုးဖြစ်တယ်အဲ့ဒီဂျူးလူမျိုးကဒီအဖြစ်အပျက်ကဘယ်တော့ကလဲဆိုရင် BC 519နဲ့465ကြားမှာဖြစ်တယ်ဣဇဲလူမျိုးတွေဒီဘာဗလွန်အင်ပါယာမှာကျွန်ခံပြီးတော့ဒီကျွန်ခံတဲ့အချိန်ပေါ့နော်ပြီးဆုံးခါနေအချိန်မှာအဖြစ်ဖြစ်ဖြစ်တယ်။ဘာလဲဆိုတော့အဲ့ဒီမှာအက်စတာဆိုတဲ့ဟာကသူကဂျူးအမျိုးသမီးဖြစ်တယ်။ဂျူးအမျိုးသမီးကသူ့အနေနဲ့သူဂျူးကောင်းမလေးတော့မပြောဘူး။ဒါပေမဲ့ဘုရင်ကသူ့ရဲ့လားကိုချစ်ထစ်တယ်လို့သူ့ကိုမိဖုရားအရာတင်တယ်။သူ့ကိုမိန်းမအဖြစ်ယူထားတယ်ပေါ့။စိတ်ဝင်စားစရာကောင်းတယ်။အဲ့ဒါသူကသူဂျူးလူမျိုးမဟုတ်တဲ့အကြောင်းကျူးလူမျိုးဖြစ်တဲ့အကြောင်းကိုမပြောဘူးလေသူဦးလေးကကိုမော်တကဲကမပြောခိုင်းဘူးလေမပြောတော့အဲ့ဒီမှာကြီးပြင်းလာတော့နောက်ဆုံးရှင်ဘုရင်ကတဘောကြနှစ်တက်တော့သူ့အမျိုးသမီးအနေနဲ့ခံထားပြီးတော့ရှင်ဘုရင်ရဲ့မိဖုရားဖြစ်လာတာဖြစ်ချင်တော့အဲ့ဒီမှာဟာမန်ဆိုတဲ့လူတယောက်ကနော်ဣဇဲလူမျိုးတွေကိုယူဒာလူမျိုးတွေကိုမုန်းတယ်မုန်းတဲ့အခါကျတော့တမျိုးလုံးတရွှေလုံးသူ့နိုင်ငံတည်ဘုရင်ရဲ့လက်ထဲမှာရှိတဲ့အင်ပါယာမှာရှိတဲ့ကျူးလူမျိုးတွေကအကုန်လုံးတဖျက်ဖို့သူကစီကူထားတယ်အဲ့လိုပြင်ဆင်ပြီးတော့တနယ်လုံးကိုစားပြီးဖြန်းပြီးတော့သူကလုံလာတဲ့အချိန်မှာအဲ့ဒါကိုတိတာနဲ့မော်တခဲကသူ့ရဲ့ဒူမလေးဖြစ်တဲ့အစ္စတာအက်စတာကိုနော်အက်စတာအက်စတာကိုခေါ်ပြီးမှကဲကဲနင်းလှုပ်လိုက်တော့နင်းရှင်ဘူးရင်ကိုတော့ပြီးမှတခုခုပြောပါနင်းမပြောရင်ငါတို့တမျိုးလုံးတေးရတော့မယ်ဆိုတော့အက်စတာလေးကကောင်းမလေးကကျွန်တော်ပြောရင်ဘယ်သူနားထောင်မှလဲအဲဒါမဲ့ဘာပြောပြောသူ့ရဲ့ဦးလေးရဲ့စကားကိုနားထောင်ပြီးတော့သွားပြောတဲ့အခါကျတော့အကျိုးအကြောင်းတွေကိုပြန်ပြောတဲ့အခါကျတော့နောက်ဆုံးဒီဟိုမှာဟာမန်ဆိုတဲ့ပုဂ္ဂိုလ်ရဲ့လူတွေကိုဂျူးလူမျိုးတွေယူဒာလူမျိုးတွေကိုတပ်ဖို့စီစဉ်တဲ့ပုဂ္ဂိုလ်ကသူ့ကိုယ်တိုင်ကအသက်ပြန်ခံရပြီးတော့ဒီရှင်ဘုရင်ဘုရင်မလေးဖြစ်တဲ့အက်စတာရဲ့စကားကြောင့်ဘုရင်ရဲ့စိတ်ကိုပြောင်းလဲစေတဲ့တော့ဘုရင်ကကဲမင်းတို့ဟာမင်းတို့ခုခံကြဆိုတော့အဲ့ဒါနဲ့ယူဒာလူမျိုးတွေကလက်နဲ့ကိုင်းပြီးတော့အဲ့ဒီသူတို့ကိုတပ်ဖြတ်မဲ့ပုဂ္ဂိုလ်တွေကိုပြန်တတ်တယ်နေလေအဲ့ဒါနဲ့နောက်ဆုံးအခုနကျွန်တော်တို့ပြောတဲ့အတိုင်းနဲ့တမျိုးလုံးတစ်ဆွေတော့အတေခံရမေးရအတေခံတဲ့နေရနေသူတို့ကလော့မြောက်သွားပြီးတော့အောင်ပွဲဖြစ်သွားတာ
အဲ့ဒီနေ့ကသူတို့ကအမြဲကျင်းပါတယ်ဒါခရိယန်တွေအကိုင်းတဲ့ဒီအီစတာအစတာကျမ်းစာမှာရှိတယ်ပေါ့ကျွန်တော်ခရိယန်တွေလည်းဒီအကြောင်းကိုသိမှသိဘူးကိုတောင်မှသိလာတာကိုတနည်းတောင်မဖြစ်သေးဘူးနော်ကိုလည်းလိတ်လာဖို့လိုသေးတာဟုတ်ဆိုတော့ပြောချင်တာကတိဟာကိုသခင်ယေရှုဟာရှင်ယောဟန်ခန်းချီ9နော်အဲ့ဒီမှာလဲခရစ်တော်ကိုတိုင်ကဒီဘွဲကိုလုခဲ့တဲ့ကျူအနေနဲ့ဒါပေမဲ့ဒီနေရာမှာအဲ့ဒီနေ့မှာတော့လက်ဆောင်တွေပေးတဲ့နေ့ဖြစ်တယ်အဲ့ကြောင့်လက်ဆောင်တွေပေးတဲ့နေ့ဖြစ်တဲ့အတွက်ကြောင့်အာသခင်ယေရှုတဲ့အဲ့ဒီနေ့မှာထူးထူးခြားခြား38နှစ်လုံးလုံးချိန်မဆိုးပြီးတော့မတော်နိုင်တဲ့ပုဂ္ဂိုလ်ဆင်းရဲသားလေးကိုမေတ္တာလက်ဆောင်အနေနဲ့ကူတာတော်ခဲ့တယ်အဲ့ဒါလည်းစီဝံစားဆက်โอเคဒီနေ့မှာတို့ဘယ်လိုလေးလုပ်တယ်ဆိုရင်တို့ကအဆောင်အတီအဝတ်အစားတွေဝတ်ဆင်ပြီးတော့ဘုရင်နေရာမှာဟိုမှာလူမိုက်အနေနဲ့ဟာမနေရာမှာဆိုတော့နော်ဒီဇဲလူမျိုးတွေကပွဲကိုကျင်းပတဲ့အချိန်ကျတော့သူ့ရဲ့ဟာမရဲ့စကားအနာမဲ့ Jackson အာဟာမနိုင်အာမင်္ဂလာဖြစ်စေအာမင်္ဂလာဖြစ်စေပေါ့နော်အမမော်တကဲဆိုတဲ့ဒီဘုရင်မမိဖုရားကြီးမိဖုရားပေါ့နော်အစတာရဲ့အာဦးလေးနာမည် Jackson မော်တကဲကမင်္ဂလာရှိစေတဲ့မင်္ဂလာရှိစေတဲ့ပြီဆိုပြီးတော့တို့ကအိုပြီးတော့ဒီခြာလေးကိုကျင်းပါတယ်ဖြစ်တယ်အဲ့ဒါပြီးတော့တို့ကအဲ့ဒီမှာအဲ့ဒီနေ့မှာကျွန်တော်မုတ်ကလေးတို့စားတယ်လေအဲတုံးအဲ့ဒီတတိကံပုံလေးနဲ့တို့မုတ်ကလေးစားတယ်ဒါဘောရအဲ့ဒါပါလဲဆိုအတိတ်ပဲပါလဲဆိုတော့ဒီအဲ့ဒီဟာမန်ရဲ့အာဥက္ထုပ်ပေါ့နော်တို့ကိုတတ်ချင်းခဲ့တဲ့ဥက္ထုပ်ကိုပြန်အဲ့ဒါကိုအကြောင်းတားတားတဲ့အနေနဲ့တို့ကနိုင်ရပုံကိုအာကျင်းဘုရားကိုယေရှုတည်တဲ့အနေနဲ့တို့ကိုကျင်းပါတာဖြစ်တယ်နော်အာရန်ချစ်ဝန်စားစရာကောင်းတယ်အချင်းငါတိုးတိုးမှာဆိုတော့နော်ဒီလောက်ပါပဲဆိုတော့ဒါဣသရေလူမျိုးဣသရေလူမျိုးယူဒာလူမျိုးဘုရားသခင်ကကယ်တင်ခဲ့တဲ့အကြောင်းဒါဘုရားကိုယ်တိုင်ကမကျင်းပါစေတော့ညာလည်းဣသရေလူမျိုးတွေကဘုရားကတို့ကိုကယ်ကြောင်းတည်ပြီးတော့ဘုရားကိုယေရှုတည်တဲ့အနေနဲ့တို့ကျင်းပါတာဖြစ်တယ်အခုချိန်ထိနိုင်ငံအသီးသီးမှာယူဒာလူတိုင်းကျင်းပါတာဖြစ်တယ်အားလုံး thank you ပါဘာမိုင် God bless you ဘ ഹു တုဒါရမယ်လို့ယုံကြည်တယ် thank you ပါဘာမိုင်